အခုရင်ဆုံးကမ္ဘာလောကထူးခြားအသတင်းတွေကိုကြည့်အောင်ပါချီလီနိုင်ငံမှာမကြုံစဖူး15ပေါင်ကျော်တဲ့ကလေးတယောက်ခက်ခက်ခဲမွေးလာပါလိမ့်ထိုင်းနိုင်ငံချီရိုင်မြို့ကစပားကင်းနေပေါ်မှာတော့ကြောင်ပုံစံဒီဇိုင်းခွက်တွေကိုဝင်းဟင်းကနေမြင်တွေ့နိုင်ပါလိမ့်ဗင်နီဇွဲလာနိုင်ငံရိုးရာတက်သားလှဲတွေကိုဂုံးစင်းအစီးပြန်ခဲ့ကြပါလိမ့်ကျောက်ကမမှာတောင်တင်တဲ့ခွေးတကောင်ကိုအမေရိကန်ကမ်းခြေစောက်တက်တွေကရဟတ်ရင်နဲ့ကဲတင်ခဲ့ရပါတယ်။ဒီလိုထူးခြားစံပြသတင်းတွေကိုကိုဝဲခန့်မောင်းနဲ့တူတင်ဆက်ထားပါရရှင်။ချီလီနိုင်ငံမှာအကြီးဆုံးမွေးကင်းစာကလေးပြေ15ပေါင်10အောင်စားလျှော်ရှိတဲ့တားယောက်ကြလေးတယောက်ကို2023ခုနှစ်မကုန်ခင်ဒီဇင်ဘာလနှောင်းပိုင်းမှာခက်ခက်ခဲခဲမွေးဖွားနိုင်ခဲ့ပါတယ်။မွေးကင်းစာမှာအရက်2ပေနီးပါးရှိတဲ့ဒီကလေးကအကြီးလို့တဲ့အတွက်မိခင်ရောကလေးပါဆေးရုံရေးပေါ်ခန်းနဲ့ထားပြီးချီလီနိုင်ငံကာရာနီလာဟေးမြို့ဆေးရုံမှာဘိုက်ခွဲမွေးကြရပြီးတဲ့နောက်ကွန်ဆက်ဆီယွန်မြို့ကလေးအထူးကုဆေးရုံစီကလေးကိုပြောင်းရွှေ့ခဲ့ရပါတယ်ကလေးကကြီးလွန်းတဲ့အတွက်ကျန်းမာရေးစိုးရိမ်ရတဲ့အခြေအနေမှာရှိခဲ့တာကြောင့်အသက်ရှူဆက်တက်ခဲ့ရသလိုဆေးဝန်ထမ်းတွေအချိန်ပြည့်စောင့်ကြည့်ခဲ့ရပြီးနောက်အခုတော့အစိတ်ချရတဲ့အနေအထားကိုရောက်နေပါပြီမွေးကင်းစာကလေး15ပေါင်ကျော်တယ်ဆိုတာအင်မတန်ရှာပါပြီးချီလီနိုင်ငံမှာဒီလောက်ကြီးတဲ့မွေးကင်းစာကလေးကိုတခါမှမတွေ့ဘူးလို့တားဖွားမိရဲ့ဆရာဝန်ကပြောပါတယ်။မွေးကင်းစာကလေးဆိုတာအနည်းတုတ်ထဲမှာတည်တည်လေးရှိနေမယ်လို့ခန့်မှန်းထားပေမဲ့သူ့ကလေးကတစ်နှစ်သားအရွယ်လောက်လူကောင်းကြီးနေတဲ့အပြင်ကျန်းမာရေးစိုးရိမ်ရတဲ့အတွက် one day one တာဖြစ်မိကြောင်းကလေးရဲ့ဖခင် Louis Contra ကပြောပါတယ်ခင်ဗျာ။ထိုင်းနိုင်ငံမြောက်ပိုင်းကစပားကင်းတွေမှာကြောင်လေးတွေအိတ်နေတဲ့ပုံစံဖော်ထားတာကိုဝေဟင်ကနေတစဉ်ကြည့်ရင်မြင်နိုင်ပါပြီ။ထိုင်းနိုင်ငံမြောက်ပိုင်းချင်းရိုင်မြို့ကစပားကင်းထဲမှာအစိမ်းရောင်စပားပင်လေးကိုအဝါရောင်ခရမ်းပုတ်ရောင်စပားပင်လေးနဲ့ရောစိုက်ပြီးတော့ပုံဖော်ထားတာဖြစ်ပါလေ။ဆေးရုံအလုံးသမားဖြစ်လုတ်ကင်ပြီးတော့အချိန်ပိုင်းလေသမားဖြစ်လုတ်လုတ်ကင်နဲ့တန်ညပုံကိုက်ခန်ကစပားပင်တွေရောင်စုံကိုစမ်းသက်စိုက်ပျိုးပုံဖော်ခဲ့တာပါ။အိမ်နေတဲ့ကြောင်လေးတွေပုံစံကိုပကြီးစရာတယောက်ကိုဆွဲခိုင်းခဲ့ပြီးတော့အဲ့ဒီနောက်အဝေးထင်းဒရုန်းကိုသုံးပြီးတော့ GPS တိနေရာပြစနစ်နဲ့ကြောင်ပုံတွေကိုပုံကြီးချပြီးစပားကင်းမှာရေးဆွဲခဲ့ပါလေ။ထိုင်းနိုင်ငံရဲ့အခြေခံစားတောက်ကုန်စံစပားကိုအာဟာရအတွက်သာမကအနုပညာအဖြစ်လည်းမြင်နိုင်ဖို့အတွက်စိုက်ပျိုးရေးသာမကခီးသွားလုပ်ငန်းတိုးတက်ဖို့ကအထောက်အကူဖြစ်စေဖို့တညပုံကိုင်ခန့်ကရည်ရွယ်တာဖြစ်ပါလေ။ထိုင်းပြည်သူအားလုံးရဲ့30ရာခိုင်နှုန်းလောက်ကကြောင်ချစ်သူတွေဖြစ်ကြတဲ့အတွက်သူကလည်းကြောင်ပုံဆွဲဖြစ်သွားတာလို့ပြောပါလေ။သူဖန်တီးထားတဲ့စပားကင်းပေါ်ကကြောင်လေးတွေကိုလာကြည့်ကြတဲ့ခီးသွားဧည့်သည်တွေအတွက်ညှော်စင်တစ်ခုလေးစောင့်ပြီးထားပါရရှင်။ဗင်နီဇွဲလားနိုင်ငံကရာကတ်စ်မြို့မှာတော့လက်လုံတစ်သားလဲစီပြိုင်ပွဲကိုအားလက်ရဲ့ရာသီတုန်းကကျင်းပခဲ့ပါတယ်။ကရူချာလို့ခေါ်တဲ့ရိုးရာလက်လုံဘိန်း၄ခုတက်တစ်သားလဲတွေကိုမောင်းသူကကျိုးနဲ့ဆွဲရပြီးဆက်မပါပဲဂုံးစင်းအတိုင်းထိမ့်မောင်းရတာဖြစ်ပါတယ်။ဗီဒီယိုဂိမ်းတွေပဲကစားနေတတ်တဲ့ကလေးတွေကိုရိုးရာကစားနီးဆော့ကစားစီခြင်းတဲ့အတွက်အခုလိုစီစဉ်လာဖြစ်ကြောင်း2011ခုနှစ်နောက်ပိုင်းနှစ်တိုင်းဒီဇင်ဘာလမှာဒီပွဲကျင်းပနေကြစီစဉ်သူတွေကပြောပါတယ်ခင်ဗျာ။မဲခင်ပြည်အောင်စုအော်ရီဂန်ပြည်နယ်အီကိုလာပြည်နယ်ဥယျာဉ်တွေကကြောက်ကဘာတစ်ခုမှာခွေးတစ်ကောင်တောင်းတင်နေတဲ့အတွက်အမေရိကန်ကမ်းခြေစောင်းတပ်တွေကရဟတ်ရင်နဲ့ကယ်ဆယ်ခဲ့ရပါလိမ့်။ကင်းချီအပေါ်ကိုဝေဟင်မှာရဟတ်ရင်ပြန်တန်းထားနေချိန်မှာကေစေးသမားတယောက်ကကျိုးနဲ့အောက်ကိုဆင်းခွေးကိုခေါ်ချင်းတောင်းနဲ့ထည့်ပြီးတော့ကေတင်ခဲ့ရပါလိ။ခွေးကိုရှာနိုင်ဖို့ဂျိုဒူဓာတ်ပုံအပူလိုက်အာယုံခံဓာတ်ပုံတွေကိုအသုံးပြုခဲ့ရပါလိ။ဇန်နဝါရီလ1ရက်နေ့2024နှစ်ကုရနေ့မှာခွေးလေးလီယိုကိုကေတင်နိုင်ခဲ့တာဖြစ်ပြီးတော့သူ့သခင်တွေနဲ့ပြန်လည်စုံစည်းနိုင်အောင်လှုပ်ပေးရတဲ့အတွက်ကေတင်ပေးခဲ့တဲ့ကမ်းခြေစောင်းတက်ကိုအားလုံးတူတူဝမ်းသာအားရပွေဖက်ခဲ့ကြပါလိ။ကျောက်ကဘာမှာတကောင်နဲ့နေခဲ့ရလို့ကဲတင်ခဲ့ရတယ်ဆိုပေမဲ့လည်းညာရင်းချင်းမဲ့ခွေးလေးကပူပင်မှုကျင်းစင်ပြီးတော့ပုံးပဲ့တဲ့ရအနည်းငယ်ကလွဲလို့အားလုံးကောင်းမွန်ပြီးတော့ကျန်းမာနေတာကိုတွေ့ရတဲ့အကြောင်းသူ့သခင်က X လူမှုကွေရာမှာရေးသားပြောရတယ်ရှင်